လူဝကြောင့်နဲ့လူဝကြောင့်နဲ့နိဗ္ဗာန်ရောက်နိုင်မရောက်နိုင်ရောက်နိုင်ပါလေဘုရားသခင်ကရမရကြီးကိုမေးတဲ့အခြေအနေကိုပုံနာကလျှောက်လို့ဘုရားသခင်ကရမရကြီးကအကျိုးကြောင့်ဒီရေလဲလဲဖြေပုံကိုတရားဝါတို့ကြားရလိမ့်မယ်နော်ဘယ်လိုကျင့်ကြံပြီးဘယ်လိုကြိုကုပ်တဲ့နောက်ပြေရောက်တာကဘယ်လိုกว่าနိဗ္ဗာန်ရောက်တာကဘယ်လိုกว่าနိဗ္ဗာန်မရောက်နိုင်တာကဘယ်လိုกว่าဒီ3မျိုးကိုဝဆဘုံနာကမေးလို့မေဇိမဗန္နတပါဠိတော်မှာဘုရားသခင်ကိုရမေကြီးကဖြေထားတာရှိအဲ့တော့ဟိုမှာတော့ဖြေထားတာရှိတော့ဒီကဆရာသမားလုတ်တဲ့ပုဂ္ဂိုလ်ကတော့ဒကာရမတို့ဒီလိုကျင့်ဒီလိုရောက်တယ်ဆိုတော့ဥစ္စာကျင့်စဉ်နဲ့ကွာထဲ့ပြီးဒီကလာပေးလိမ့်မယ်လို့အောင်းမေးရမေဇိမဗန္နာသပါဠိတော်မှာဒကာရမတို့ပါဠိတော်လို့ဆိုဖြင့်အားလုံးဒကာရမတွေမှတ်เสียကယဟန္တာရီဟောတာမဟုတ်ပါဘူးကွာကိုကိုရမြတ်ကြီးကိုယ်တိုင်ဟောတာပါလို့ဆိုတာတစ်ချက်မှတ်နော်ယန္တာတွေဟောတာကိုဘုရားကလက်မှတ်ထိုးတာလည်းရှိသေးတယ်ငါဟောတယ်လို့ပဲကွာဆိုပြီးလက်မှတ်ထိုးတာလည်းရှိအခုကတော့ကိုကိုရင်အမေခံပြီးဒီကလာဘုရားရဲ့ကိုရောမြအမေခံပြီးဒီကလာဘုရားကိုရောမြကိုတေဝိဇာပုံနာဒီပုံနာကမေးလို့ဘုရားခင်ကိုရောမြကြီးကဖြေတယ်လို့မှတ်ရမှာနော်တပည့်တော်မေးပြရစီဘုရားဘာမဲလိုက်တုံးဆိုလူတွေရှိကြတယ်ဖေဟာလူတွေမှာသူတို့သာနာသမီးနဲ့ပြည့်စုံတဲ့တန်ရောစင်တွေရှိတယ်အဲ့ဒီတန်ရောစင်ရှိရတဲ့တန်ရောစင်မကုံမဲနဲ့ဒုက္ခငြိမ်းတဲ့နိဗ္ဗာန်ကိုရောက်နိုင်ပါမလားလို့ဘုံနာကဒီဝဆကမဲလိုက်နော်ဝဆပရိုက်ကမဲလိုက်တယ်ဥက္ကမောကြီးလူမှာလူတန်ရောစင်တွေမစွန်ပဲနဲ့ဒုက္ခဆုံးတဲ့နိဗ္ဗာန်ရောက်နိုင်ပါမလားမရောက်နိုင်ဘူးกว่าလို့ဘုရားကဖြေလိုက်တယ်။ဟုတ်။တပတ်ကြ။ဟုတ်ပါဘူး။လူမာလူတန်ရောစင်မရှိဘဲနဲ့ဒုက္ခလူတန်ရောစင်နေဘလူဝေနဲ့ဒုက္ခဆုံးတဲ့နိဗ္ဗာန်ရောက်နိုင်ပါမလားလို့မေးလိုက်တော့ဘုရားကမရောက်နိုင်ဘူးกว่าလို့ဖြေလိုက်တယ်။ဟုတ်ပါဘူး။တင်းနံပါတ်နော်။ဟုတ်ပါဘူး။နှစ်နံပါတ်ပြီးတော့မှအဖြေပေးပါမယ်ခွန်ကြီးက။လူဒါပြန်ဗျာတဲ့မရောက်ရှိပါသေးတော့လူဟာလူတန်ရောစင်မရှိဘဲနဲ့နာယသူတီတော့ရောက်နိုင်ပါမလားဒါတော့လူဟာလူတန်ရောစင်မစွန့်ပဲနဲ့နိုင်ရသူတီတော့ရောက်နိုင်တယ်กว่าမှတ်တာပါမှတ်တာပါဒကာဓမ္မတို့လူဟာလူတန်ရောစင်မစွန့်ပဲနဲ့နိဗ္ဗာန်ရောက်နိုင်ပါမလားလို့ဝဆကမေးလိုက်တဲ့အခါဘယ်နဲ့ဖြေရောက်နိုင်ပါမလားဒါတင်းနံပါတ်နော်တင်းနံပါတ်ဖြေဒကာဓမ္မတို့ခொနဲ့ငါတော့ तू သိတာ तू ပြောတာခொနဲ့ငါတော့ချင်းညူဖို့သာမှတ်ပါဒါကသေးသေးချာချာနှလုံးသွင်းပေးတဲ့ကလာကျင့်ဖို့ကြံဖို့အကြောင်းဘယ်လိုကျင့်ဘယ်လိုကြံမှရောက်မယ်ဆိုတော့ဘုန်းကြီးကအဖြေပေးပါမယ်တင်းနံပါတ်ပြန်မေးပါဦးမယ်ဒကာရမတို့လူဟာလူတန်ရောစင်တွေကသာယသမီးရရှိပွားရေးတွေကအမှန်မှန်ရတဲ့တန်ရောစင်တွေဘယ်မှမပြတ်နိုင်မပြတ်နိုင်ပဲနဲ့ဒုက္ခဆုံးတဲ့နိဗ္ဗာန်ကိုရောက်နိုင်ပါမလားလို့ဝဆဘုံနာကမေးဥက္ကမဘုရားကဘယ်နဲ့ဖြေမထာနောမထာနောဒကာရမတို့မရောက်နိုင်ဘူးတဲ့တခါဆက်မေးပြန်ဝဆကပဲဆက်မေးလူဟာလူတန်ရောစင်တွေမစွန့်ဘဲနဲ့နိုင်ရသူပတိတော့ရောက်နိုင်ပါမလားလို့မေးလိုက်ပြန်ရောက်နိုင်ဒီကြောက်တယ်ရောက်နိုင်တယ်လို့ဖြေလိုက်ဒကာရမတို့သဘောပါဒါဖြင့်နိုင်ရသူတိတန်ရောစင်ကနိုင်ရသူတိမကန့်ခွက်နိဗ္ဗာန်ကံကိုယ်မှန်ပါပါရှင်းကြပါရှင်းပါပါတန်ရောစင်ကနိဗ္ဗာန်ကံကိုယ်မှန်ပါပါနိဗ္ဗာန်ကံကိုယ်နိဗ္ဗာန်ကြတော့ဟုတ်မှန်ပါပါနာယသုတိတော့မှန်ပါပါဒါဖြင့်ဒကာရမတို့တန်ရောစင်တရားတွေကားလို့ဆိုလို့ရှိရင်နာယသုတိတော့ဖြင့်ရောက်ပါတယ်กว่าလို့ဘုံနာဒီဝဆဘုံနာမေးတဲ့အတိုင်းဖျားဖြေတယ်လေဥက္ကမောင်တို့ဥပါရင်တို့ဒကာသစ်တို့ကိုမြတ်ရှိတို့ရှင်းနှောက်ပါရှင်းနှောက်ပါဗျာလူဟာလူတန်ရောစင်မစွန့်ပဲနဲ့နိဗ္ဗာန်ကိုရောက်နိုင်ပါမလားလို့ဆိုတဲ့တင့်တယ်နာမအမေတော့ဖခင်ကဘယ်နဲ့ဖြေလိုက်မရောက်နိုင်ဘူးမရောက်နိုင်ဘူးလို့ဖြေလိုက်တော့ဒါဖြင့်
ဒဂရမရေစောရကတဲ့ရနော်တတိပဒံဟောလိုက်တဲ့အခါမှာတဲ့ကုရုတိုင်းမှာတတိုင်းလုံးတော့ကျွတ်ပါတယ်ကြောက်ဘူးလားကြောက်လူတွေမဟုတ်လားဘုန်းကြီးတစ်ပါးမှပါပါပါဘုန်းကြီးကိုတစ်ပါးမှပါသေးပါဘယ်ကုရုတိုင်းဟောတော့ဥက္ကမောင်ရာဘုန်းကြီးသာသနာတလောက်မှမကြည့်ဘူးပါဘုရားဘုရားမှာဖြစ်စားသာသာရှိနေသေးတာလူတွေလူကံရစင်မစွန့်မစွန့်မဲနဲ့သောတာပန်သရဂာနာဂံယန္တာတွေဖြစ်သွားလိုက်တာမနည်းရပါဘူး။သုံးသောင်းကျော်တော့တခါလေးဖြစ်သွား။မှန်ပါဘူး။နတ်တွေလည်းလူတွေပါပဲ။ဓမ္မဆရာဟောလိုက်တဲ့အခါကျတော့လူကက9ယောက်ပါတယ်ထားပါလူက1ယောက်ပါတယ်ထားပါဦးတော့နတ်ကဖြင့်6သောင်းကျော်လောက်လူတွေပါပဲလူတန်ရစင်မစွန့်မဲနဲ့ကျွတ်သွားကြတယ်။မှန်ပါတယ်။အဲ့ဒီတော့ဘုံနာမေးတာကိုလည်းဖရာဖြေတော်မူတာဟာလေဥပါရံမှန်မဲတော့မှန်ပါဗျာလူဟာလူတန်ရောစင်တွေမစွန့်ဘဲနဲ့ဒုက္ခသိမ့်တဲ့နိဗ္ဗာန်ရောက်နိုင်ပါမလားလို့မေးတော့ဘုရားကမရောက်နိုင်ဘူးအဲဒါဩမရောက်နိုင်တဲ့နည်းရတယ်တနည်းပါလားရောက်နိုင်တဲ့နည်းကလည်းတနည်းပါကလားလို့ဆိုတော့ကုရုတိုင်းပြောလိုက်သဖြင့်လကောင်းဓမ္မစက်ကြာဟောတာနတ်တွေကျွတ်တန်းဝင်တာနတ်ကလည်းလူနဲ့ဘာမှထူးတာမဟုတ်ဘူးကျူပါဒါရေကျွတ်တန်းဝင်တာကိုဟောသဖြင့်၎င်းဥက္ကမောင်ရေဒီဆန်တွေးရဖြစ်เสียပေါ်လာမှန်ပါဗျာပေါ်တန်လေးရတွေးရဖြစ်เสียပေါ်လာကြကြာကြနာနာထောင်ပါဒဂါရမတို့ကြာကြနာနာထောင်ပါတဲ့စကားမမြားပါဘူးနည်းနည်းနဲ့ပို့ဖို့ရှင်းပြီးဒီကလာပေးလူဟာလူတန်ရစင်မစွန့်ဘဲနဲ့နိဗ္ဗာန်မရောက်နိုင်ဘူးလို့ဘုရားကဖြေလိုက်ကဲတန်တိအမတ်ကြီးတို့ဘုံငရောင်းနေနဲ့ဝန်တို့အရှင်ပြန်အဆောင်ရွက်တင်နဲ့ပဲဘုရားရှိခိုးသွားပြီးသစ္စာတရားနာလိုက်လို့နိဗ္ဗာန်ဝင်သွားတယ်လေလေရှိနော်မှန်ပါဗျာဟိုအတောင်60ဘဝနေပြီကကြယ်တဲ့ယောက်ျားသည်အဲ့ဒီကနေရင်မတ်တက်နဲ့ပဲတရားဓမ္မတို့နိဗ္ဗာန်ဝင်သွားတာရှိကရဲဆိုရဲပျော်လို့ကတာပေါ့ဗျာလူတန်ရောရှင်သူ့ဟာသူစီဝါရရှင်တို့ကပြနေတာပေါ့မှန်ပါဗျာလူတန်ရောစင်မစွန်မနဲ့ရတယ်လေခုနကကုလူတိုင်းထောက်သဖြင့်၎င်းတန်တိမကြီးတို့ထောက်သဖြင့်၎င်းရသွားတာတွေလေဥက္ကမောင်တို့ဥပါဒင်တို့တပုံကြီးပေါ့မှန်ပါဗျာအဲ့ဒီတော့ဘုန်းကြီးများကဂျောင်းဝင်ပြီးဒီကလာဘုရားခင်ကိုရမကြီးအလိုကြအောင်ပဲပြောရဒဂရမတွေကိုဘုန်းကြီးကဒဂရမတို့ခမားတို့တဏ္ဍာမှာချမ်းသာတဲ့ဒုက္ခဝေဒနာစိတ်ချမ်းသာရင်စိတ်ချမ်းသာရင်လည်းဒုက္ခဝေဒနာကိုချမ်းသာရင်လည်းဒုက္ခစိတ်ချင်းရင်လည်းဒုက္ခကိုရှင်းရင်လည်းစိတ်အလတ်စားကိုအလတ်စားရှိရင်ကိုဒုက္ခဝေဒနာပါဗျာဝေဒနာ3မျိုးရှိနော်အဲ့ဒါလူဟာလူတန်ရောစင်ကိုမစွန့်မဲနဲ့တော့နိဗ္ဗာန်မရဘူးစွန့်လို့ရှိရင်လည်းရတယ်ဆိုတာကိုအလုံးနဲ့ရှင်းပြမလို့လို့မှတ်ချက်ထားမှန်ပါဗျာဘာနဲ့ရှင်းပြလူနဲ့ရှင်းပါအလုံးနဲ့ရှင်းပြရတော့မယ်လို့ဆိုတော့ဘုန်းကြီးတို့ဒကာဓမ္မတွေဩတို့ဆရာသမားတွေတို့အတွက်ကိုတခါလဲဘုရားသခင်ကိုရမကြီးအလူချဟောပြီးဒီကာလဩလူဟာလူတန်ရောစင်မစွန့်မဲနဲ့မရတယ်လေပန်းတယ်လုတ်ပြန်တော့လေရသွားတာကလည်းဘယ်လိုကြောင့်ရသွားတယ်ဆိုတော့ကို့အဖြေပဲကိုထွက်လာကြပါလိမ့်မယ်မှန်ပါဗျာကို့အဖြေပဲကိုထွက်လာကြပါလိမ့်မယ်လို့ဆိုတော့ဥပါရလေးစားစွာနဲ့ပဲမှတ်ပါမှန်ပါဗျာသူဖះပြောတဲ့အတိုင်းဒကာဓမ္မတွေဆိုလူအလူတန်ရောစင်မစွန့်မဲနဲ့ဖြင့်ဝိဆာကမေးလိုက်တော့နိဗ္ဗာန်မရနိုင်ဘူးကွဒုက္ခချုပ်တဲ့နိဗ္ဗာန်မရနိုင်ဘူးကွဒီလိုဖြေလိုက်တော့ဘုန်းကြီးတို့ဒကာဓမ္မတွေမှာတခါတည်းရင်ကိုပက်လည်းဖြစ်ရမှန်ပါဘူးဥက္ကမရင်ကိုပက်လည်းဖြစ်ထိုက်ဖြစ်ပါတယ်ကောင်းပြီဒါပြန်တန်ရောစင်စွန့်တန်ရောစင်စွန့်ဆိုတာကဒကာဓမ္မတို့ပထမရှိဥစွာအကျဉ်းချုပ်ကလေးမှတ်ထားတယ်အလုံးလုံးနေလို့ဖြစ်ပြမြင်နေတဲ့အချိန်မှာတန်ရောစင်စွန့်နေတဲ့အချိန်ကိုမှတ်လိုက်စမ်းမှန်ပါပါဘုရားအလုံးလုံးနေလို့ဖြစ်ပြမြင်နေတဲ့အချိန်ကတန်ရောစင်စွန့်နေတယ်ဘုရားတန်ရောစင်စွန့်နေတယ်ဆိုတော့ဩဒါဖြင့်ယောဂီပုဂ္ဂိုလ်စစ်စစ်ကလေးလုံနေတဲ့အချိန်5မိနစ်6မိနစ်15မိနစ်ကဲဒုက္ခဝေဒနာလေးဖြစ်ပြရှုနေတယ်ဒုက္ခဝေဒနာလေးပေါ်လာလဲဒုက္ခဝေဒနာလေးလည်းအနိစ္စပဲဥပ္ပကဝေဒနာလေးကမျက်စိနာနာကောင်းလျာမှာပေါ်လာလို့ဒါလေးတွေကလည်းမျက်စိပေါ်ပေါ်လာတဲ့ဝေဒနာလေးလည်းမျက်စိပေါ်ပေါ်လာတဲ့စိတ်ကလေးစိတ်နဲ့ဝေဒနာအတူတူမှတ်လိုက်မြင်စိတ်ကလေးလည်းဥပ္ပခာဝေဒနာဟုဒါလေးပေါ်လာတဲ့ဖြစ်ဖြစ်ရှုလိုက်နားကကြားစိတ်ကလေးပေါ်လာရင်ဖြစ်ဖြစ်ရှုဒါဥပ္ပခာဝေဒနာရှုတာရှိပဲဝေဒနာနဲ့စိတ်နဲ့ခွဲလို့မရဘူးအဲနှာခေါင်းထဲမှာမွေးစိတ်နံစိတ်ကလေးပေါ်လာရင်ဖြစ်ဖြစ်ရှုဖြစ်ဖြစ်ရှုလိုက်ဆိုတော့ဒါဝေဒနာရှုနေတာမှန်ပါ
ဥပကဝေနာရှုနေလျှာပေါ်မှာစောစိတ်ကလေးပေါ်လာပြန်ရှုနေလိုက်တယ်ကိုယ်ပေါ်မှာဒါကဥပက4မျိုးပေါ့ဗျာမျက်စိနာနာခေါင်းလျှာဒါမသိသေးတဲ့ပုဂ္ဂိုလ်များအတွက်ရှုရ4ချက်ကိုယ်ပေါ်ကြတော့ဓမ္မတို့ဓမ္မတွေကြတော့လဲလေးလေးတိုက်လို့ချမ်းသာတာလေးပေါ်လာအဲဒုက္ခဝေနာလေးပေါ်လာတယ်အဲ့ဒီချမ်းသာလို့ချမ်းသာထက်တဲ့နေရာလေးသာဖြစ်ဖြစ်ရှုလိုက်ဒီနေရာလေးကချမ်းသာတယ်ဒီနေရာလေးကဖြစ်ပြီချမ်းသာတာလေးကဒီနေရာဖြစ်ဒီနေရာဖြစ်တယ်လို့ရှုဘုန်းကြီးကရှုခိုင်းလို့မရှုနဲ့သူလာမှရှုနော်သူလာမှရှုချမ်းသာတာလေးပေါ်လာမှဖြစ်ဖြစ်ရှုလိုက်ကိုယ်ပေါ်မှာနေလေးကပြန်လာတဲ့အခါကျစက်တက်တက်နေတယ်ဒုက္ခဝေဒနာပေါ်လာလို့မှလည်းဒါလေးကဖြစ်ပြီဖြစ်တယ်လို့ရှုလိုက်ရှုနေတဲ့အခါကျတော့တခါဝန်းထဲမှာလဲตาจองตมี้จองนี่จำมาจองช้ําตาจองนี่ตีอ่ะเมียนอ่ะย่าได้คาจ้ะแล้ววันนั้นมาแล้วไอ้อย่างนั้นมาด้้วยได้คาตาด้้วยอ้ายานี่แล้วตมี้ด้้วยอ้ายานี่แล้ววอมเหมี่ยวๆนี่ได้คาชี้ดิชี้ป่ะเออโทมนัสทุกขเวทนาปอนี่ล่ะปอล่ะไอ้อย่างนี้แหละผิดๆชื่อป่ะตาจองตมี้จองนี่ผู้บ่ไล่ตินสรรสึกเมี้ยเสียดิปอล่ะโทมนัสปอนี่ตะวันนั้นมาปอนี่ไอ้โทมนัสนี่แหละบาลูกอ่ะผิดๆชื่อผิดๆชื่อมั้ยโอ้ผิดละได้จองเนาะဖြင့်ဘယ်လိုမှမတတ်နိုင်ဘူးကမ္မတကပဲလို့တခါတည်းလဲကိုယ့်ဟာကိုယ်ဆုံးပြည့်ချက်ချတာလေမပါကြဘူးလားမှန်ပါဘူးအဲ့ဒီကမ္မတကစိတ်ကလေးကလည်းဝန်းထဲမှာပေါ်တယ်ဝန်းထဲမှာပေါ်တယ်ဥပ္ပခာမှန်ပါဘူးဒါလေးလည်းပါလို့ကြအဲ့ဒီလိုတရားဓမ္မတွေကခန္ဓာကိုယ်မှာဝေဒနာ၃မျိုးလှည့်ပြီးတကလားရှုနေတဲ့အချိန်ကျတော့ဖြစ်ပျက်ကဲရှုတယ်မက်ကဲတော့ရှိတော့မှန်ပါဘူးတန်ရုံဆင်ကဥပရင်တို့ဥက္ကမောင်တို့ဒီအချိန်ဘယ်ကလာကမကတော့ပါဘူးကြည့်လေဖြစ်ပျက်ကဲမက်ကဲပဲရှိတယ်မနောဒကာဓမ္မတို့ဘာရှိတော့ဖြစ်ပြန်မယ်ဆင်းရဲဝေဒနာကဖြစ်ပြဲရှုတာကမဲ့တပည့်ကြအင်းဒုက္ခဝေဒနာကဖြစ်ပြဲဒုက္ခဝေဒနာရှုမိပြန်တော့ဒုက္ခဝေဒနာကရှုတာကအင်းဥပက္ခဝေဒနာလေးမျက်စိနာနာကောင်းလျာမဆင်းရဲဆင်းရဲပေါ်နေတဲ့ခါကြပြန်တော့ရှုတာကအင်းဝန်းထဲမှာဝန်းတာလုံးလေးပေါ်နေတာဝန်းတာလုံးလေးလည်းရှုလိုက်တော့ဖြစ်ပြက်ဖက်တွေ့ရှုတာကဘာဖြစ်လဲမဲ့ပါဗျာဒါဖြင့်ဖြစ်ပြဲဆိုတဲ့အနေစာရှုကျဲဆိုတဲ့မက်မှန်ပါဘူးဥက္ကမောင်စဉ်းစားတယ်အနေစာနဲ့မက်ကပဲရှိလူကလူတန်ရောစဉ်ကိုဒီချိန်မရှိဘူးရှိပါဘူးခင်ဗျာဒကာဓမ္မတို့စဉ်းစားစမ်းပါဒီချိန်မှာလူကလူတန်ရောစဉ်ရှိသေးလားရှိပါဘူးခင်ဗျာဩဒါဖြင့်လူကလူတန်ရောစဉ်ရှိနေတဲ့ရှိနေခဲ့တော့ဒုက္ခဆုံးတဲ့နိဗ္ဗာန်မရောက်ဘူးလို့ဆိုတပည့်ကြမှန်ပါလူတန်ရောစဉ်လူပင်ပြင်ညာတော့လေလူတန်ရောစဉ်အခုလို့အလုံးလုံးနေတဲ့အချိန်ကြတော့ဥပါရင်တို့တခါတက်တူကိုမြတ်ရွှေတို့ရှိသေးရဲ့လားမရှိပါဘူးမရှိတော့ဘူးဒီအချိန်မှာဘာနဲ့ဘာရှိတယ်ဆိုတော့လေကိုယ်ထက်စဉ်းစားလိုက်ဖြစ်ပြန်တယ်ဖြစ်ပြန်တယ်ဒီလိုဆိုကြသူအနိစ္စနဲ့မက်ကပဲရှိတယ်မှန်ပါဘယ်လိုဆိုကြအနိစ္စနဲ့မက်ပါသေသေးချာချာမှတ်ပါတခါဓမ္မတို့ဒီအချိန်မှာလူတန်ရောစဉ်တပည့်တမှုမပါပါဘူးမနောပါသေးလားမပါပါဘူးတဲ့ဒီချိန်မှာဘာနဲ့ပါရှိရင်အနိစ္စနဲ့မက်ကပဲရှိတယ်ဆိုတော့အနိစ္စကခန္ဓာအနိစ္စခန္ဓာမက်ကကညာသဘောကျအနိစ္စခန္ဓာဖြစ်နေသောကြောင့်လေဒကာဓမ္မတို့ဒီအနိစ္စခန္ဓာဖြစ်နေတာလေအနိစ္စဆိုတဲ့သဘောလေးပေါ်နေတာပဲရှိတာပဲမှန်ပါဖြစ်ပြီးပြတဲ့အနိစ္စသဘောလေးရှိတာမှန်ပါဘဝနဲ့မှာတကယ်ကြည့်လိုက်ပြန်တော့မနောဓာတ်ကလည်းဥက္ကမောင်မက္ခဆိုတဲ့ညံစောစောပြင်မက္ခဥမဗိဓာရှုနေဗိဓာကအနေစာအတွင်းကညံမက္ခမက္ခသဘောကျမှန်ပါဘူးသွားအောင်ရေသဘောကျဒါတက္ကမတွေရေးသည်ချင်းမှားရမယ်အလုံးဟုတ်ဒီနေ့ဝဆဘုံနာတေဝိဇ္ဇတုတ်ဒေဝိဇ္ဇဝဆတုတ်ဆိုပြီးကလာမေဇိမပါဏတာပါဠိတော်သေသေးချာချာတက္ကမတွေအငငယ်နေမှာဆိုလို့ဥက္ကမောင်ဒီဝတ္ထုထုတ်လာတာမှန်ပါပါဘုရားဒီဝတ္ထုထုတ်လာတာတဲ့ကဲဒါဖြင့်ဆရာဘုန်းကြီးကရှင်းပေးလိုက်တယ်။တရားဓမ္မတို့ရှုနေတဲ့အချိန်ဖြင့်အရှုခန္ဓာကအနိစ္စရှုဉဏ်ကမက်ကတပည့်ကြမှန်ပါဗျာအရှုခန္ဓာကအနိစ္စပါဗျာအနိစ္စဆိုတော့လည်းသူ့တန်ရစင်နဲ့သုံးလို့မရဘူးမရဘူးမက်ကဆိုတော့ဘာမရဘူးမက်ကဆိုတာကတန်ရစင်ဖြတ်တဲ့တရားမှန်ပါဗျာအနိစ္စဆိုတာကလည်းတန်ရစင်ဖြစ်တဲ့အာယုံမဟုတ်ဘူးမှန်ပါဘူးခင်ဗျာမနမမနမမန်ရောခြင်းဖြစ်တဲ့အာယုံလို့ဆိုကြမှာမဟုတ်ပါဘူးဖြစ်ပြီးပြနေတာလေးကဒကာမတို့ခင်ဆရာကောင်းတယ်မင်းဆရာကောင်းတယ်ကြောက်ဆရာကောင်းတယ်လို့လာရလားမလာပါဘူးဩသူကအနိစ္စအနိစ္စပဲနော်မနမဒါပြန်အာယုံဘက်ကလည်းတန်ရောခြင်းအာယုံမဟုတ်မနမအာရမဏိကဆိုတဲ့ရှုတဲ့ဘက်ကလည်းတန်ရောခြင်းလုံးဝမပါဘူးမပါဘူး
ပါသေးရမပါဘူးကောင်းပြီဒါဖြင့်ဒကာဓမ္မတို့အာယုံဘက်ကလည်းဖြစ်ပြဲရှုတာကမဲ့မဲ့မဲ့ဆိုတဲ့ညာနော်မှန်ပါဒါဖြင့်ဒကာဓမ္မတွေလည်းဟိုကဖြစ်ပြက်ကမြန်းမြန်းမြင်းလေးလေးဒီကရှုတဲ့မက်ကလည်းမြန်းမြန်းဖြစ်လေးလေးဒီလိုမနေပဲဘူးလားနေပါဘူးအဲ့ဒီအချိန်မှတ်လိုက်စားပါလူဖြစ်စေရမ်းဖြစ်စေရမ်းရမ်းတန်ရောစဉ်စွန့်နေတဲ့အချိန်လူမှလူတန်ရောစဉ်စွန့်နေတဲ့အချိန်ဘောကြလားဘောပါရမ်းမှာရမ်းမှာလူမှလူတန်ရောစဉ်စွန့်နေတယ်အဲ့ဒီတိုင်းသာဆက်ပြီးဒီကာလဒကာရမတွေဒီညာကနေပြီးဒီကာလနိဗ္ဗာန်ညာတက်လိုက်သူကသူမုန်းလာမှာပေါ့ဗျာအဲ့ဒီကနေပြီးဒီကာလဒါဒုက္ခသစ္စာလို့ဆုံးပြည့်ချပြီးဒီကာလတကယ်တမ်းချလိုက်လို့ရှိရင်လေတကယ်မဲ့ညာဖြစ်လာတော့သောတာပန်ဖြစ်သောကြသက္ကရာကံဖြစ်သောကြနာကံဖြစ်သောကြယန္တာဖြစ်ဆိုတော့တန်ရောစဉ်စွန့်မိသားမှုသာဖြစ်တာမှန်ပါပါသိကြကြသိကြပါဘူးဩော်ဒါဖြင့်ကုရုတိုင်းတိုင်းတို့မှာလူကောင်း3000ကျော်ဓမ္မစကြာဟောတော့ကနတ်ပေါင်း6000ကျော်လူတွေပါပဲဓာတ်တွေအကုန်ကျွတ်တန်းဝင်တာတွေတန်ရောစဉ်စွန့်နေတဲ့အချိန်ဝင်တာကိုမှန်ပါပါဒါပြန်တန်ရောစဉ်ဆိုတာဒကာဓမ္မတို့သူ့အချိန်နဲ့သူရှိတယ်လို့မှတ်ပါမှန်ပါပါဘယ်လိုမှတ်ကြသူ့အချိန်နဲ့သူရှိတာပါဒါတန်ရောစဉ်သူ့အချိန်နဲ့သူရှိတာနော်မှန်ပါပါအဲ့တော့ကိုဥက္ကမောင်ကြီးသူ့အချိန်နဲ့သူရှိတာကိုလည်းကျွတ်တို့ကသိထားမှာဖခင်ကတော့ပုံနာကလူအလူတန်ရောစဉ်မစွန့်ဘဲနဲ့ဒုက္ခချုပ်တဲ့နိဗ္ဗာန်ရောက်နိုင်ပါမလားဆိုတော့ဖေကလည်းသူမင်းနဲ့လည်းအောင်ဖြေရလိမ့်မယ်ဗျာ။ဟာသာသေရှိနေတော့မရဘူးကွာ။မဖြေရပဲဘူးလား။ဖြေရပါဘူး။ဖြေရမှာပဲတဲ့ဒကာရမနော်။မှန်ပါပါ။အဲ့တော့ခုဘုန်းကြီးကဟောလိုက်တယ်လေဖေဟောဝတ္ထုတွေထုတ်ပြတာ။မှန်ပါပါဗျာ။လူဟာလူတန်ရစဉ်နေရှိပြီးဒီကလာနေရင်တော့မရဘူးလို့ဘုန်းကြီးလည်းဖေဘက်ကပဲလိုက်ရမှာ။မှန်ပါပါ။ခင်ဗျားတို့လည်းလိုက်ကြ။လိုက်ရမှာ။သို့တော့အာယုံဘက်ကလည်းအနိစ္စဖြစ်သောကြောင့်တန်ရောစဉ်အာယုံမဟုတ်ဘူးမဟုတ်ပါဘူးရှုတဲ့ဉာဏ်ကလည်းတန်ရောစဉ်ကိုလုံးဝမဟုတ်ဘူးမဟုတ်ပါဘူးသဘောကျတန်ရောစဉ်ကိုလုံးဝမဟုတ်ဘူးတန်ရောစဉ်ဖြတ်တဲ့ဉာဏ်ကြီးမှန်ပါဒါဖြင့်ဥပါရဏတို့ပဲစဉ်းစားဒကာသစ်တို့ပဲစဉ်းစားကိုမဲရှင်တို့စဉ်းစားပါဗျာမှန်ပါဗျာအာယုံကလည်းတန်ရောစဉ်ဒီချိန်ဟုတ်ပါရဲ့လားမဟုတ်ပါဘူးအာရမဏိကရှုတဲ့သဘောကရောမဟုတ်ပါဘူးဒီလိုမဟုတ်တော့ဒကာရမတို့ရရမယ်လို့ဆုံးဖြတ်ချက်လာတယ်။မှန်ပါဗျာ။တပည့်ကြပါလား။ကြပါဗျာ။လူဟာလူတန်ရောစဉ်ကိုအလုံးနဲ့ကလုံးနေတဲ့ပုဂ္ဂိုလ်ပြင်ရ။မှန်ပါဗျာ။လူတန်ရောစဉ်နဲ့ဖြတ်တော်မဖြတ်ဘူး။အလုံးလည်းမပါဘူးဆိုရင်တော့ဘုန်းကြီးများကမရဘူးလို့ပဲဆုံးဖြတ်ချက်ချ။မှန်ပါဗျာ။ခိုင်းတာဖြင့်ဒီကဒါလေးသိသွားသဖြင့်ဒီပုံနာဝဆမဲတာကိုထောက်လိုက်သဖြင့်ကျွတ်တော်ဖြင့်အလုံးကလည်းမလုံးနိုင်ဘူး။အလုတ်ထိုင်းလောက်ပါဆိုလို့ရှိရင်လည်းကျွတ်တို့မအားဘူးအဲ့ဒီတော့ကျွတ်တို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ဒီလိုပဲအာကိုအာရာလေးဒါနသီလရေရှောက်ပြီးဒီကားလည်းကျွတ်တို့လုတ်ပြီးဒီကားလားသူများတလန်းသွားကျွတ်တို့ကတလန်းမဲပြောင်းပြီးလောက်အောင်မှာပဲကိုတက်နေတဲ့ဘက်ကကြိုးစားမှာပဲလို့ဒီလိုခွဲပင်ယူလိုက်ပါနဲ့ဟိုဟာကိုလည်းလုတ်ဒီဟာမှာမပါမပြီးဘူးရှင်းမလားရှင်းပါဒါနသီလတွေလည်းလုတ်တာပေါ့ဒါမပါရင်လည်းမပီးဘူးဆိုတာသိကြပါလားသိကြပါဘူးနမောတန်ရောစဉ်ကခொနဲ့ကဥက္ကမောင်ကသိရှင်းတော့ပါရောမယ်လူဟာလူတန်ရောစဉ်မစွန့်ဘဲနဲ့တော့နာသူရိယောက်ျောင်းလို့ရင်ရတယ်လို့ပြောထားတာမှန်ပါဘူးရှင်းမလားရှင်းပါဘူးနာသူရိတော့ရတယ်တဲ့တန်ရောစဉ်မစွန့်ဘဲနဲ့နိဗ္ဗာန်ကြတော့မရဘူးဆိုတဲ့ဖြင့်ခொနဲ့ကဟိုပုဂ္ဂိုလ်ကကျွတ်တို့ကတော့တလန်းကနေသွားတက်ရတော့မှာပဲဆိုတော့မခက်ဘူးလားခက်ပါဘူးပေါ်သွားကြပါဘူးကမ္မဒါတော်တော်ရေးကြည့်တဲ့စကားပြပါအားလုံးလေအရမလေးတော်တော်လေးရှင်းသွားပြီလားရှင်းပါပြီ။ဩော်ဒါဖြင့်တို့ဆရာဘုန်းကြီးကတို့အလုတ်အာကြီးခိုင်းတယ်။ဘယ်နဲ့ကြောင့်ဒါလောက်များခိုင်းပါလိမ့်မလို့ဆိုတာဒီနေ့ပုံနာလျှောက်တော့ကိုဝိဆရတို့လျှောက်တဲ့အခါကျတော့ဥက္ကမပေါ်ရောပေါ့ဗျာ။မှန်ပါပါဗျာ။အဲလူဟာလူတန်ရောစင်မစွန်ပဲနဲ့နာသူတိတော့ရောက်တယ်။လူတန်ရောစင်မစွန်ပဲနဲ့နိဗ္ဗာန်တော့မြတ်ပါဗျာအဲ့ဒီနှစ်ခုကသေချာနေတယ်သိကြပါဗျာဒီကမောင်လုံလောက်ပါလားလုံလောက်ပါဗျာတော်တော်လုံလောက်နေပြီဆိုပြီးအဲ့ဒါအခုဘုန်းကြီးပြောတာရေလို့မယူနဲ့ဖရာကိုကဝဆဗုံနာမဲလို့ဖြေတဲ့သဘောကဘုန်းကြီးအဘောကိုဒီထဲမှာမပါသေးဘူးလို့ဆိုတော့ဥပါရင်လေးစားစွာမှတ်စမ်းမြန်မှန်ပါဗျာသူမဲတာကကြည့်ကြည့်ရတယ်ဒီကရမလူအလူတန်ရခြင်းမရှိဘဲနဲ့မစွန့်မဲနဲ့နိဗ္ဗာန်ရောက်ပါမလားလို့မဲလိုက်ဘယ်နဲ့ဖြေတော့ခင်ဗျလူဟာလူတန်ရောစင်မစွန့်မဲနဲ့သူတိနာဖြေတယ်ရောက်နိုင်ပါရဲ့လားမေးတော့မရောက်ပါဘူးခင်ဗျာ
ကဲသူကရှင်းနေပြီဗျာရှင်းပါလားရှင်းနေပြီဒီကရမတို့ဥက္ကမောင်ရေဒီဒီပုံနာမေးကြာချွတ်တော့အတွက်ပဲမှန်ပါပါဗျာချွတ်တော့တန်ရစံတန်တဲ့ဝိသေကိစ္စတွေကိုဖြတ်တောက်စေခြင်းကြောင့်ငါဖခင်ကဖြေတာပဲပုံနာချွတ်တော့ဤကျေးဇူးရင်ပဲလို့ဆိုရင်လွယ်ပါလွယ်ပါဗျာမလွယ်ပါခိုင်းတာဖြင့်ဒီကရမတို့ဝေဒနာသုံးမျိုးလက်ရှိကြတာဗောတဲ့ဝေဒနာကင်းနေတဲ့ပုဂ္ဂိုလ်ကလည်းဒီထင်တယောက်မှမပါဘူးမပါပါဘူးဗျာတခါတည်းဒုက္ခဝေဒနာတခါတည်းဒုက္ခဝေဒနာတခါတည်းဥပေက္ခဝေဒနာနဲ့ဆိုတော့ဒီဝေဒနာတွေအကုန်မရှိဘူးဆိုရင်လည်းပုဂ္ဂိုလ်ပျောက်ပြီဗျာမှန်ပါပါဝေဒနာခန္ဓာကိုဥက္ကမောင်ရမှန်ပါပါဗျာဝေဒနာသုံးမျိုးတပြုတ်ပြုတ်တော့ရှိမနေရဘူးရှိနေပါဗျာဒါတွေအကုန်ရှုပ်သွားလို့ရှိရင်နိဗ္ဗာန်ရောက်ရုံရှိတော့မှန်ပါပါဗျာခိုင်းတာဖြင့်ဒကာရမတို့သေးသေးချာချာပဲပုံနှံမဲတဲ့စကားနှခုံးကိုရှင်းမာတော့မယ်တဲ့အလုံးနဲ့ရှင်းပြတော့မှာဘုရားရှင်တို့တကသစ်တို့ပေါ်သွားမှာမှန်ပါဗျာဒိုင်းနေရာဓမ္မတို့ညလုံးထဲမှာမြင်တယ်မြင်တယ်ဆိုတော့ဘာပဲမြင်မြင်ပေါ့ဗျာမှန်ပါမြင်တာဥပ္ပကဝေဒနာပဲမှန်ပါဗျာတပည့်ကြမှန်ပါမြင်တာဘာပါလဲမှန်ပါမြင်တာဥပ္ပကဝေဒနာမြင်ကမြတ်တာကိုဥက္ကမောင်ရဲ့ဘာလိုချင်တာရောက်ချင်တာမဟုတ်သေးပါဘူးမြင်တာရှိသေးတာမှန်ပါလားဥက္ကမောင်တို့မောရကရှိတာလို့ပုဂ္ဂိုလ်ပင်နေမြင်တယ်ဟုတ်လားဖြောက်ဆိတ်ပင်နေမြင်တယ်ထနောက်ပင်နေမြင်တယ်ဟုတ်လားအဲသမော့တဲပင်နေမြင်တယ်မှန်ပါပါမြင်တာရှိတာပဲမှန်ပါပါလိုချင်တယ်ရချင်တယ်ပါရလားမပါပါဘူးအဲ့ဒါပါဆိုကြပါဦးအဲ့ဒါလေးပေါ်လာတာလေးဒကာဓမ္မတွေကဩမြင်တဲ့စိတ်ကလေးကလည်းမြင်ပြီးပြတ်တာပဲလေနောက်ကဝန်းနေကမက်ကလေးလိုက်ပေးစမှန်ပါပါမက်ကလေးလိုက်ပေးတော့မြင်ခံရတာကလည်းပန်ရောစင်အနဲ့နင်းနေမှမဆက်တော့ကြောင်းပန်ရောစင်ဖြစ်လာအောင်တခုမှမဟုတ်တော့ကြောင်းအမြင်ခံတဲ့အာယုံကလည်းဖြစ်ပြဲမှန်ပါဗျာဒီမြင်တဲ့စိတ်ကလေးကလည်းဖြစ်ပြဲပါအဲအဲ့ဒါလေးကိုမြင်တဲ့စိတ်ကလေးမြင်တဲ့ဥပ္ပခဝေဒနာလေးကလည်းဖြစ်ပြဲစိတ်နဲ့ဝေဒနာအတူတူပဲမရှုပ်ကြနဲ့နော်မှန်ပါဗျာမြင်တာလေးကအမြင်တတ်တဲ့သဘောလေးကလည်းဖြစ်ပြဲအဲဒါလေးမြင်တတ်တဲ့သဘောလေးရှိမရှိတွေးတာကလည်းမဲမှန်ပါဗျာမြင်တတ်တဲ့သဘောကဖြစ်ပြဲရှိမရှိတွေးတာကမဲပါဗျာမဲ့လို့ဆိုတော့ဩဖြစ်ပြက်နဲ့မဲ့နဲ့ဆက်သွားပါကလားဆိုတာပေါ်လာမှန်ပါပါကြာတော့ဝေဒနာလေးကလှည့်လိုက်နေရတော့ဥပဒေဖြစ်ပြက်မဲ့ဖြစ်ပြက်မဲ့တာရှိတော့မှန်ပါပါဘာရှိတော့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့တရားဓမ္မတွေဒါပဲရှိတယ်နော်မှန်ပါပါကဲလူတန်ရောက်ရင်ပြောစမ်းပါဒီနေရာဘယ်ကဝင်သေးတယ်ဘယ်ကမှမဝင်ပါဘူးဒါပြန်ဘယ်ကမှမဝင်လို့တရားဓမ္မတွေဒီကားလို့ရှင်ဖြစ်ပြက်စိတ်လို့လားဖြစ်ပြတယ်ဗျာစိတ်လာပြီဗျာစိတ်လာပြီဗျာဆိုဘုန်းကြီးများကဘုန်းကြီးတို့တရားဓမ္မတွေအတော်ဝမ်းတာဟေးလူတန်ရောစင်ကြားမထိုးဘူးလူတန်ရောစင်ကြားမထိုးဘူးရတော်မယ်ဒီတရားဓမ္မတွေလူတန်ရောစင်ကြားမထိုးတော့ဘူးဆိုတာအမှန်တော်ဝမ်းတာပဲမှန်ပါပါဗျာဒါကြောင့်ကံပေါင်းတော့မေးမေးဘုန်းကြီးတို့တရားဓမ္မတွေဆံရပဲမေးမေးဘယ်တော့မှစိတ်ကြပါလားဖြစ်ပြတော်တော်စိတ်ပါလားဟာဆိုတာကဲမေးတယ်မမေးတယ်မေးတယ်ပါဗျာဘာဖြစ်လို့မေးတဲ့တော်လို့ဘုန်းကြီးတရားဓမ္မတွေကမေးလို့ရှင်ဖြင့်ဩလူတန်ရောစင်ဒီထက်မဝင်တာမဝင်မွေစိတ်နေပြီစိတ်နေပြီဆိုတော့ဝင်ခွင့်ကိုမရဘူးမှန်ပါဗျာတဘောပါကြမှန်ပါဗျာဩသိမ့်နေရကြပါပြီသိမ့်နေရကြတရားဓမ္မတို့ကဲဒါဖြင့်ခင်ဗျားတို့အလုံးတရားဓမ္မတွေလူတန်ရောစင်ဒီအချိန်မှာစွန့်နေသောကြောင့်သေးသေးချာချာရမယ်ဆိုတော့ကိုယ်တိုင်ဆုံးဖြတ်ချက်ချာမှန်ပါဗျာဘာမှအငယ်ကြပါနဲ့မှန်ပါအငယ်ကြဘာမှမလုပ်ငရဲငရဲမိတွေဟာနှမလို့ရှင်ကျွတ်တို့အတွက်တဟုံးဟုံးနဲ့လာခဲလာခဲနဲ့စောင့်နေမှန်ပါဗျာတပတ်ကြကြပါကျွတ်တို့ငငယ်တုန်းကယူခဲ့တေခဲ့ပေခဲ့ပျော်ခဲ့မိုက်ခဲ့ဒါတွေအတွက်ဟာကအကုသိုလ်တွေကဒီကအကြောင်းတွေလှုပ်ထားတော့ဟိုမှာအကျိုးတွေကအရင်ပေါ်နှင့်မှန်ပါဗျာဘောနဲ့မယ်ဘောနဲ့နေတော့ဘာငရဲဟိုတွေဘောဘောပဲဆူရမိတွေကတဟုံးတောက်ရဥက္ကမောင်ကြီးမှန်ပါပါမျောလဲ့နေမျောတယ်ပါမျောပဲမျောညာဆိုဒီကဖြစ်ပြနေမဲ့နဲ့ကိုက်နေအောင်လှုပ်လိုက်လို့ဖြာဆိုတကယ်ဓမ္မတို့ဒုက္ခပိုင်းခြားပြီးတဲ့ကာလမက်ဆစ်လည်းဖြစ်သွားတော့ဟိုကကို့အတွက်ဖြင့်ငရဲဟိုလည်းဘွဲ့ပောက်ပဲဆူနေတာပျောက်ထွက်တယ်မေဟုံးတောက်တယ်လည်းအကုန်မရှိတော့ဒီကနေကျင်းတယ်အဲ့ဒါစဉ်းစားပါလားငကိုယ်လုံးကလည်းဒီကအကုသို့ကတိဆောက်ထားတာမှန်ပါပါညှင်းညင်တော့ဘယ်ကနေညှိမ့်ပြရတယ်ဒီကနေညှိမ့်ဒိုင်နမိုကနေမေးလွတ်တာပဲဒကာရမတွေဒီတစ်မျိုးလုံးကဒိုင်နမိုကနေလွတ်တာမှန်ပါပါညှင်းညင်တော့ဘယ်ကနေညှိမ့်ဒီတစ်ပွင့်နေရှောက်ညှင်းလို့တော့ပြီးမှမဟုတ်ဘတ်တွေရှောက်ဖြောရတယ်အားမှမဟုတ်ဘူးမှန်ပါပါဟုတ်ဘူးလားအဲ့တော့ဟိုကဖြစ်လို့ဒိုင်နမိုကဖြစ်လို့ဒိုင်နမိုကမိဒိုင်နမိုကမေးပွားအောင်လုပ်လိုက်လို့မေးပွန်းတယ်ဒီကအကုသို့တွေကြောင့်ဘုမငရဲ့ငရဲ့ဦးငရဲ့ရင်းတွေဖြစ်ရငရဲ့မိလျံတွေတောက်ငရဲ့ဦးတွေဆူရဒီကဒိုင်နမိုကလောက်ထားတာအကုသို့ဟာရယဝိတုဒိုင်နမိုကအကုသို့တွေကများလို့
အခုတော့မိဘနဲ့ဟိုမှာသွားပွန့်တော့ကြရပါခဲ့ဒီကနေပြီးကလာဒကာရအခုတော့မိဘနဲ့ကိုမဲ့မဲ့နဲ့ဖြတ်ချလိုက်မယ်ဥက္ကမမှန်ပါပါဒီတိုင်းမိုးကနေပဲနှိမ့်လိုက်မယ်မှန်ပါပါမရဘူးလားရပါပါဒါဖြင့်ဒကာရမတို့ခမည်းတော်ခဏခဏဘုန်းကြီးလက်သတိပေးတယ်လူပြေနန္ဒီရဲ့အကြောင်းဆောက်တော့မသေးခင်ကဘုံပေါက်တယ်ဆိုတာသိကြပါတယ်မှန်ပါပါသိကြပါလားရှင်မောက္ခလန်ကြီးသွားတယ်ဒီဆုံးခံတော့ဟောနတ်သမီးတွေကလူပြေကနန္ဒီရမှားလိုက်တယ်ရှင်မနန္ဒီရမြန်မြန်လူပြေနဲ့လူမြေဦးတွေစွန့်ပြီးကလရှိုးတွေလာပြီးယူပါလို့ပြောလိုက်ဆံပါဖေဟာလူပြေတရှိမနေပါနဲ့သူ့တပည့်တော်အရှင်သင်ဆောင်နေတာဒါသူ့ဘုံပါဖေဟာသူကလူပြေကြောင့်ဆောက်လို့ဟုံဘုံပေါက်နေသေးကလားမသေးသေးဘူးလားမသေးခင်ကဘုံပေါက်တယ်ဆိုတော့ကုသိုလ်လည်းကုသိုလ်အကျိုးကြောင့်ဘုံပေါက်မှန်ပါအကုသိုလ်လားအကုသိုလ်ကြောကြောင့်ကိုနေဖို့ကိုနေဖို့ဒေဦးတို့ဟင်မှန်ပါမီလျံတို့သူနေတဲ့စီတို့ဖြစ်နေရမှာမဟုတ်လားဗျာမှန်ပါကုသိုလ်ယုံလို့ရှိရင်အကုသိုလ်ရောယုံပါယုံမှာပဲဆိုတာမသေးကြဘူးလားအဲ့ဒါကြောင့်ဒကာရမတို့ခမည်းတော်ကြက်တို့ဒီဟာတွေကလာခဲလာခဲနဲ့အကုသိုလ်တွေကများနေတော့စောင့်နေကြမှန်ပါဓာရီတွေကနေမက်နဲ့ဒီကဟရိယဝတ္ထုဘုရားနေမက်နဲ့သာခမည်းတော်ဟရိယဝတ္ထုဘုရားမဲ့ဆိုးတာကြပါစေနော်တပည့်ကြပါပါအဲမဲ့ဆိုမဲ့စိတ်တာပေါ်ပဲစီဆိုရင်ဥက္ကမောအကုန်ငိမ့်သွားတယ်ငိမ့်ပါပါတပည့်ကြပါပါဒါဖြင့်ဒကာရမတို့ကျိုးမရှိတဲ့ပုဂ္ဂိုလ်အေးအေးနေကျိုးရည်အများကြီးရှိတဲ့ပုဂ္ဂိုလ်ကမဲ့နဲ့ဆာတပည့်ကြဘာနဲ့ဆက်ကြမဲ့နဲ့ဆက်ကြမှာဒီပြင်းနီးနဲ့ဖြင့်ဟိုကအချိန်သေးသွားလိမ့်မယ်လို့ဥပဒေယူရင်လွဲလိမ့်မယ်နော်လွဲပါပါဘုရားဟိုကဆူးနေမှာပဲနတ်ပြည်သွားနေတယ်စောင့်နေမှာပဲမြန်မာပြည်သွားနေကောဆောက်ပါပါဘာဖြစ်လို့တုံးလဲကျွတ်ဆက်တာကတေလောင်းဆက်တာမှမဟုတ်ပဲဗဲတန်းဒကာဓမ္မကခဏတိတ်ငါရှောင်းကလေးလောက်နဲ့ရပါမလားမရပါဘူးဥက္ကမောင်ကျင်납ဗလားမရပါဘူးဒါပြန်ဥပါရေစစ်တို့မှာကျွေးမရှိအေးနေဘူးဗျာမှန်ပါပါကျွေးရှိရင်ဖြင့်အပူတွင်လောက်တပည့်ကြမှန်ပါကျွေးမရှိရင်ကျွေးရှိရင်အပူတွင်လောက်အဲ့တော့အပူတွင်လောက်ပြတ်စမ်းပါဆိုတော့ဘုန်းကြီးများကတိုက်တွန်းတယ်မှန်ပါအခုလည်းတန်လျာလည်းရှင်းပါပြီဘာကြောင့်လို့ဆိုတော့ဖြစ်ပြက်နဲ့မဲ့နဲ့သာကိုက်နေကြလို့ဖြစ်ပြက်ကလည်းစိတ်စိတ်နဲ့မက်ကလည်းစိတ်တာကိုမြင်နေပါတယ်ဆိုလို့ရှိရင်ဖြင့်တရားဓမ္မတို့လူဟာလူတန်ရောစဉ်စွန့်တဲ့အချိန်ဒီအချိန်ပဲမှန်ပါပါရှင်းမလားရှင်းပါပါလူဟာလူတန်ရောစဉ်စွန့်တဲ့အချိန်ဟာဒီအချိန်ပါပါဗျာဒီအချိန်ပဲဆိုတာသိကြသဖြင့်ဘုန်းကြီးတို့တရားဓမ္မတွေအဲအရေးကြီးလို့ရမယ်လို့ဒီလောက်ပါလားဟေးဖြစ်ပြက်ကိုမြင်မရှိရမယ်အလောက်ပါလားဟေးလို့မှတ်လိုက်စမ်းမှန်ပါပါဘုရားဖြစ်ပြက်ကိုမြင်မရှိရမယ်ဘုရားကောင်းပြီဒါဖြင့်မရှိတာကြည့်ခိုင်းလို့ရှိရင်လေဘုန်းကြီးကဟောဒကာဓမ္မတွေနှိမ့်ဆက်ညှင်းစေရရောက်မှာမှန်ပါပါရှိတာရှုခိုင်းတာပါမှန်ပါပါဘုရားရှိတာကိုဘယ်နဲ့ကြောင့်ရှုခိုင်းပါလိမ့်မလို့မဲဖို့တော့မလို့တော့ဘူးမလို့ပါရှိလို့သိစေချင်တာမှန်ပါပါတဘောပါရရှိလို့ပါတော့ရှိလို့သိစေခြင်းတည်းဆိုတော့ရှိတာမသိတော့ဘူးဒီစုံလုံးငန်းတွေကိုတခါလဲကြည်နင်းနေတကွာကြည်ပုံနေတကွာဘယ်နေရာရှိပါတယ်ဆိုတာတော့ဖြင့်ဥက္ကမောအခုပြောရတာမှာဒါကြောင့်ခဏကမျက်စိဘာဝေဒနာပေါ်တော့မေးရတာရှိတာသိပါစီလို့မျက်စိဘာဝေဒနာပေါ်နားမှာအဲရှိတယ်နားကကြားတဲ့ဆင်တဲ့ဥပကဝေဒနာဖြစ်ပြတာရှုချလိုက်ကြားစိတ်ကလေးကိုဖြစ်ပြရှုချလိုက်နှကောင်းဘာဝေဒနာပေါ့ဥပ္ပဒါပါအဲဒါဘာလို့ဖြစ်ဖြစ်အဲ့ဒါရှိတာခင်ဗျားတို့ကရှားမတွေ့ဘူးဆိုမှစိုးနေတော့ဒီဟာမှရှားမတွေ့လို့ရှိရင်မက်ကလာနေသေးရလားမလာနိုင်တော့ဟိုမှာငရေမိကငိမ့်မှုရတော့ခက်သွားတယ်အဲပါပါမခက်ဘူးလားအဲ့ဒါတွေစိုးရင်လို့ဒကာဓမ္မတို့ဩကိုယ့်အိမ်မှာကိုယ်ဆံကိုယ်စားပြီးဒီကလာအပေသွားဖို့အချိန်ဆောင်နေကြတယ်နဲ့တူလွန်းလို့မှန်ပါပါခင်ဗျားတို့ကခင်ဗျားတို့လှုပ်ရှားနေတာကိုခင်ဗျားတို့ကတော့မသိဘူးဟိုမှာဘောဘဲစုပြီးစောင့်နေတာကတော့ဘုန်းကြီးများရောဖခင်တို့ကရောအဲနန္ဒီရဘုံပေါက်တယ်လို့သူတို့လည်းဘုံတွေဖြင့်ပေါက်ကုန်ကြပြီငရဲဘုံတွေပေါက်မှန်ပါပါဘုရားဥဒ္ဒယံဘယ်မှာပေါက်ငရဲမှာပေါက်နတ်ပြည်သွားပေါက်တယ်ဆိုတော့ငရဲမပေါက်ဘူးဆိုတော့ငရဲဘယ်လိုလုပ်ထားတုံးဆိုလို့ရှိရင်ဟိုကမ္မန္တတွေဥပ္ပစရိပေါက်กว่าကံ့ညောင်အချိုးပေးတွေပေါ်နေတာပေါက်กว่าဥပ္ပဒံဆိုလိုက်မဆိုလိုက်ဆိုလိုက်ပါဘုရားအဲ့တော့ကိုလူဟာလူတန်ရောစဉ်မစွန့်ဘဲနဲ့နိဗ္ဗာန်မရဘူးဆိုတာလေပြေကြပါလားပြေပါပါဗျာအလုံးလုံးနေတဲ့အချိန်ကြတယ်လေလူတန်ရောစဉ်ဘယ်နဲ့နေလဲကျင်းတဲ့အချိန်ကိုတရားဓမ္မတွေဒီကြားမှာထိုးပြီးမမရနိုင်ဘူးရပါပါဗျာရနိုင်လို့ပေါ့သောတာပန်ပေရကပိပိဝိတ္တခါတို့သ
ောတာပန်တည်ပြီးမှအိမ်တော်များကြလိုက်တယ်မှန်ပါဗျာလူတန်ရောက်ရင်စွန့်ပြီးလူတန်ရောက်ရင်ခေါင်းနဲ့ကသူဥပဒနာလုတ်တဲ့အချိန်ကစွန့်လိုက်တော့သောတာပန်တည်သွားမှန်ပါဗျာနောက်တန်ရောက်ရင်မပယ်နိုင်နဲ့မဲမပယ်နိုင်နဲ့တန်ရောက်ရင်လေးတွေကျန်နေတော့ပုံနှံ့နဲ့ဟမ်သူခမောင်းနဲ့အိမ်တော်ဟောမကြကြဘူးကြပါဘူးအဲ့ဒါတွေထောက်ကြည့်တဲ့အခါကျတော့ဩအပယ်ကြတဲ့သံယောဇဉ်ကတစ်မျိုးအပယ်မကြတဲ့သံယောဇဉ်ကတစ်မျိုးကိုသဘောကျကြပါဘူးခိုင်းတာဖြင့်အဲ့ဒါတွေထောက်ကြည့်တဲ့ဖြင့်ဘုန်းကြီးတို့ဓမ္မတွေမှာခုလိုတရားသူတရားမြတ်တွေနဲ့အချိန်ကောင်းအခါကောင်းဖွင့်ကောင်းမသေးမီအတွေ့အကြုံတွေပြီးကြလာကြုံချင်းကြုံတော့ကိုတို့မှာတို့တင်ငရဲသွားလိမ့်မယ်ဆိုတာကြောက်เสียမရှိအောင်ကိုယ်တန်တဲ့ကကိုပဲကိုဖြောက်တင်တဲ့အချိန်နေရောက်အပြည့်နဲ့မဲ့နဲ့ကဲအောင်လောက်တဲ့အလုပ်ဟာဖြင့်ဒကာရမတို့ဤအမတန်အရေးကြီးတာကိုအရေးကြီးသလိုပြာပြီးလောက်တဲ့ဒကာရမတွေပဲလို့ဆိုလိုက်ပါမှန်ပါဗျာနမလို့ရှိရင်ခင်ဗျားတို့ตาလေးရောက်အရေးမကြီးဘူးသမီးလေးလောက်အရေးမကြီးဘူးပြည့်စည်ရဖို့လောက်အရေးမကြီးပဲနေမှာဆိုရင်ရမှန်ပါဗျာတပတ်ကြမှန်ပါဗျာအဲ့ဒါတွေကခင်ဗျားတို့သူကံနဲ့သူလာပြီသူကျိုးပဲနဲ့သူသွားမှာကို့ကျိုးပဲတွေကဟိုမှာစောင့်နေတာတွေကိုဒီကနေမဖြတ်တော့ဘူးဆိုမျိုးဥပါရင်ဒီလူတော့မိုက်တာရှာမှုမှန်ပါပါဗျာမြင်သေးရလားမြင်ပါပါဗျာအဲ့ဒါကြောင့်ဒကာရမတွေဆရာဘုန်းကြီးကတော့ရင်းချာချာပြောနေတယ်လို့လည်းမှတ်ပါမှန်ပါဗျာချွင်းချက်မရှိပြောနေတယ်လို့လည်းမှတ်ပါမှန်ပါဗျာအပယ်သွားရတဲ့တန်ရောစင်လောက်တော့ခင်ဗျားတို့ဖြတ်ထားဖို့တော့အရေးကြီးပြီမှန်ပါဗျာအပယ်သွားဖို့တန်ရောစင်ဖြတ်တာကတော့ဖြစ်ပြမြင်လို့ပြပြနောက်ကမက်လိုက်လာတဲ့နောက်ကြရရှိပါများလာတော့ပြပြတဲ့ဆုံးတဲ့နိဗ္ဗာန်ကြီးမြင်ပြီးမက်လိုက်လာတဲ့ဒါလို့ဆိုရင်ပဲခင်ဗျားတို့ဟောခင်ဗျားတို့အတွက်ဖြစ်တဲ့ငရေမီငင်းငရေကိုသိနေတာကတော့သေချာပါတယ်မှန်ပါပါသေချာပါတယ်သေချာပါတယ်ဒါလို့ခလေးတန်ရောစင်တော့ဖြင့်စွန့်လိုက်ဖို့ကောင်းပါတယ်မှန်ပါပါပြီးတော့မှဝိတ္တခာနာဘိန်တို့လိုဥပါတဲ့တို့လာခြင်းနဲ့လာဖို့မှန်ပါလာပင်လာ냐ဆိုတော့စိတ်ချရပါသိချရတာလုတ်ပြီးထားလို့ရှိရင်တော့ဖြင့်ဒကာရမတွေခုံးနေနေကနေနေကိစ္စမရှိဘူးပေါ့ဗျာမှန်ပါဗျာ gain ဒါဖြင့်ရေးကြည့်တဲ့ချက်ကိုယနေ့ပြောထားမှန်ပါဗျာလူဟာလူတန်ရောစဉ်ကိုမစွန့်မဲနဲ့နိဗ္ဗာန်ရပါမလားလို့မေးတော့ဘုံနာကမေးတော့ဘုရားဘယ်နှဖြစ်မရပါဘူး gain ဒါဖြင့်အလုံးလုံးနေတဲ့ပုံကိုယ်တွေဟာတဏှတိမကြီးတို့ဟာတခါတည်းမူယူပြီးကတော့ဘုရားရှိသွားလိုက်တယ်ဟုတ်လားဥက္ခာသေနတို့ကာယမတ္တနဲ့ဒါကြတဲ့အောက်ကနေသစ္စာတရားဟောလိုက်တယ်နဲ့အပေါ်မှာရဉ္ဇနာဖြစ်တာဒီလူတန်ရောစဉ်ကိုကြည်စမ်းဒီနာတဲ့အချိန်စွန့်သွားတာပဲလှုပ်တဲ့အချိန်စွန့်သွားတာပဲဆိုတာသိကြပါလားသိကြပါပါဘုရားရှင်းမလားရှင်းပါပါဒါဖြင့်လှုပ်တဲ့အချိန်ဟာခမည်းတော်ဤအကျိုးစီးပွားရှိတဲ့အချိန်ပဲဆိုတာဖြင့်ဘာမှတန်မြတ်မရှိနဲ့ရှင်းပါပါဘုရားတပည့်ကြပါဘုရား gain ဒုတိယမေကွန်းကတော့ဥပါရင်ပါတဲ့လူဟာလူတန်ရောစဉ်ရောက်နိုင်လားရောက်နိုင်လားဆိုတော့ဖះရမနဲ့ဖြစ်ရောက်နိုင်ပါဘူးအဲ့ဒီကြရတယ်သံယောဇဉ်ကဒကာရမတို့မတမ်းမြစ်ဘူးကဲမတမ်းမြစ်ကြောင်းခင်ဗျားတို့ရှင်းပြနော်ခင်ဗျားတို့ဤပန်းဤဆွန်ရောက်ရှေးကမသိခင်တို့ကလူစည်းစိမ်နဲ့စည်းစိမ်ကြီးကြီးခံစားပါလို့ဤဆိုတော့တဏှာနဲ့ကိုတောင်းမှန်ပါဗျာဘာနဲ့တောင်းတာလဲတဏှာနဲ့တောင်းတာဗျာနှုတ်မပြေဘူးလားပြည့်သလားမပြေဘူးဒါကြောင့်မတားဘူးဆိုတာလေသေချာတော့သိကြပါဘူး။တဏှာအတန်ရောရှင်ပဲ။မှန်ပါဘူး။တန်ရောရှင်ရှိရတဲ့ကိုဒကာဓမ္မတို့တဏှာကမတားဘူး။မှန်ပါဘူး။သူတောက်အားပေးလိုက်သေးတယ်။မှန်ပါဘူး။အားပေးလိုက်လို့ပဲဟိုပုဂ္ဂိုလ်ရဲ့နဲ့သူဒီမှာရောက်သွားချက်သေးတယ်။မှန်ပါဘူး။နိဗ္ဗာန်ကြတော့သာသူပါလို့မရတာ။မရဘူး။ရှင်းမလား။ရှင်းပါဘူး။ဒါဖြင့်ဒကာဓမ္မတို့ပု္ပ္ပာနှစ်ခုစလုံးဟာမျက်နာမှာပု္ပ္ပာကိုဘုန်းကြီးတို့ကဒါတော့အသားယူပြီးဒကာလာဒကာဓမ္မတွေမပြောလို့ပါဘူးနော်။မှန်ပါဘူး။ဒီတဏ္ဏမှာပု္ပ္ပာမှာခမည်းတော်တန်တရားရှိမှာသိဆိုရင်မှန်ပါဘုက္ခမောင်ပု္ပ္ပာသိဆိုရင်မှန်ပါလူဟာလူတန်ရောစဉ်မစွန့်မဲနဲ့နိဗ္ဗာန်ရပါမလားဒုက္ခသိမ်းတဲ့နိဗ္ဗာန်ရပါမလားဆိုတော့ဘုရားကလည်းမရဘူးกว่าလို့ကိုဖြေချလိုက်မှန်ပါဗျာမရဘူးกว่าဖြေချမှာပဲဘုံနာကလည်းနမောရဲ့နောက်ဟာနဲ့ရှုပ်တော့မှာပဲဗျာမှန်ပါဗျာနောက်မုတ်္ဆာနဲ့မရှုပ်ပေဘူးလားရှုပ်ပါဗျာအဲ့ဒီရှုပ်မှာဆိုလို့ဘုရားသခင်ကိုရမေကြီးကကြည်ကျဲလည်းမဖြေချင်တဲ့နဲ့ဒီနှလုံးဖြေလိုက်တာအခုတော့ပြန်ဘုန်းကြီးများကရောဘုရားဝတ္ထုတွေထုတ်ပြလိုက်ခြင်း၎င်းဒကာရမတို့တန်ရောစဉ်မစွန့်ဘေမဲ့လေတဲ့အလုံးလုံးနေတဲ့အခါစွန့်တဲ့အချိန်လို့မှတ်ကြပါမှန်ပါဗျာဘယ်လိုမှတ်ကြမလဲဒါပြန်ဒီလုံးစဉ်အတိုင်းဆိုရင်ရမှာပေါ့မှန်ပါဗျာနိဗ္ဗာန်မှာဖို့မရပဲဘူးရပါဗျာအေးရတယ်ဆိုတာလေဝိတ္တခါထောက်သဖြင့်လည်းသိကြပါမှန်ပါဗျာမသိကြဘူးသိကြပါဗျာ
အဲ့ဒီခုနှစ်နှစ်အရွယ်မှာခုနှစ်နှစ်ကကြောတော့သူကတတ်တာပဲတီးတယ်ပဲထားပါတော့ခုနှစ်နှစ်သာသာလေးမှာမှန်ပါဘယ်နဲ့တုံးဆိုတော့လူတန်ရောစင်တွေဆိုတာကသူ့မှာကလေးပြော်ပြော်တုံးပေါ့ဗျာမှန်ပါဗျာငါဒီတဲကနေပြီးဒီကာလတရားနာပြီးတရားလေးနှလုံးသွင်းလိုက်တော့လေရပြန်တာပဲမှန်ပါရှင်းညဥက္ကသေနာတို့ကအတောင်60ရှိတဲ့ဝါပေါ်မှာကအနေတာပြန်မှန်ပါအဲ့ဒီကနေပြီးဒီကလည်းမုံစဘူရီမုံစပိဿဒမိစေမုံစဘောတာဘာလူတပတ္တမုတ်တမာနသောနဗုဏဇာတိသရံဥပေတိဆိုတဲ့ဥစ္စာကိုဒီကနေမင်းကွာအောက်ကနေပြီးတရားဟောလိုက်အတိတ်ခင်တွယ်တဲ့သမှုရိယာတွေလည်းဖြတ်လိုက်စမ်းဟိပစ္စုပန်ခင်တွယ်တဲ့သမှုရိယာလည်းဖြတ်လိုက်စမ်းဟိအနာဂတ်ခင်တွယ်တဲ့သမှုရိယာဖြတ်လိုက်စမ်းဟိဆိုတော့အလုံးလုံးလေးစမ်းဟိလို့ပြောလိုက်တယ်မှန်ပါပါရှင်းမလားအဲ့ဒီတောင်60ဘဝနေပြီဖြစ်ပြက်လုတ်ပြီးဒီကလည်းအဲ့ဒီဘဝရင်သရဗန္တရာကနာဂံယန္တာဖြစ်သွားကာယမတ္တမှန်ပါဗျာကာယဥက္ကမကျင့်납ပလားကျင့်납ပါဒါကလူဟာလူတန်ရောစဉ်ကိုအလုတ်ခွင်ဝင်နေတော့စွန့်တဲ့ချိန်ဆိုတာကိုလေးစားစွာမှတ်လိုက်မှန်ပါဗျာတပည့်ကြဒါဖြင့်ခမရတို့ကိုပဲဘုန်းကြီးကတဆင့်ဆုံးမရပြန်တယ်တဲ့ဘယ်လိုဆုံးမရပြန်တဲ့တုန်းလို့မေးတဲ့ကဒီအလုတ်မလုတ်တဲ့ချိန်ကြတော့ဥပါရံလူဟာလူတန်ရောစဉ်မစွန့်တဲ့ချိန်ဖြင့်မှန်ပါပါမှန်ပါပါတပည့်ကြမှန်ပါလူဟာလူတန်ရောစဉ်မစွန့်တဲ့ချိန်ဖြင့်နေတော့ဘယ်တော့မှလည်းရစရာမမြင်တော့မှန်ပါပါဒါကြောင့်ခွင့်ရကဓမ္မတွေဒီနေ့ကိုမနေ့တစ်ချိန်ဖြစ်စေနေ့နေ့လည်းတစ်ချိန်ဖြစ်စေညတစ်ချိန်ဖြစ်စေနောက်ဆုံးမလုံနိုင်ညတစ်ချိန်ဖြစ်စေမှန်ပါဒီလိုမှမလုံနိုင်ဘူးဆိုရင်သွားရင်လာရင်နဲ့ပဲဝေဒနာဖြစ်ပြက်ကလေးစိတ်ဖြစ်ပြက်ကလေးတွေကြိုက်ရရှုနေကြတာပေါ့မှန်ပါပါရှုနေလို့ရှိရင်ဒီချိန်တန်ရောစဉ်စွန့်တဲ့ချိန်ဆိုတော့ဒါကြောင့်နိဗ္ဗာန်ဟာတရားဓမ္မတွေကိုရှင်းပြပါနိဗ္ဗာန်ဟာအတိတ်မှနိဗ္ဗာန်ရှိသလားဆိုတော့ဦးအတိတ်နိဗ္ဗာန်ဖြစ်နေကြွတဲ့လူစုမရတော့ဘူးအနာဂတ်နိဗ္ဗာန်ရှိသလားဆိုလို့ရှိရင်လည်းတဖြည်းဖြည်းကြွရရမယ်လို့ဆိုရမယ်မှန်ပါဘူးဒီလိုလည်းမဟုတ်ဘူးတဲ့မိန်းနာမင်းကြီးကနော်မှန်ပါဘူးမိန်းနာမင်းကြီးကမေးလို့ရှင်မြနိဗ္ဗာန်ကာလသုံးပါးဘယ်ကာလမှရှိတယ်ဟောဘယ်ကာလမှမရှိဘူးလို့ရှင်နာသင်ကဖြေလိုက်ဘယ်ကာလမှမရှိဘူးဆိုဒါပြန်ရှင်မြနိဗ္ဗာန်ကဘယ်တော့မှမရှိတဲ့နိဗ္ဗာန်လားလို့မဟုတ်ဘူးဒီလိုလည်းမဟုတ်ဘူးသဘောကြလားကြပါပြီနိဗ္ဗာန်ကာလသုံးပါးဘယ်ကာလရှိတဲ့လဲဘယ်ကာလမရှိဘူးဒါပြန်နိဗ္ဗာန်မရှိဘူးလားဖေဟာဆိုတဲ့စကားမေးတယ်မေးတယ်နိဗ္ဗာန်ရှင်များတို့ပြောတာနေတဲ့နိဗ္ဗာန်မရှိပါဘူးဟာတကယ်ရှိတယ်ဒီကြတယ်လည်းဖြေထွက်လာတယ်မှန်ပါဘူးခေါင်းကဒကာရမတို့တန်ရစဉ်ဖြတ်တဲ့အချိန်မှာနိဗ္ဗာန်ရှိတယ်မှန်ပါဘူးတန်ရစဉ်မဖြတ်တဲ့အချိန်မှာရှိပါဘူးအဲ့ဒါမှတ်သေးတော့ခြေနပ်ပလားဝိပဿနာလုပ်နေတဲ့အချိန်ဖြင့်မှန်ပါဘူးနိဗ္ဗာန်ရှိတာဥပါဒနာမလုပ်တဲ့အချိန်မှာမရှိပါဘူးဗျာမယုံရင်စဉ်းစားဆိုတော့ခဏကဥပက္ခဝေနာလေးရှိဒကာဓမ္မတွေဒီကနေမက္ကငါးပါးနဲ့ဒကာဓမ္မတွေရှုပြီးဆိုကြပါတော့ဗျာမှန်ပါဘူးဥပက္ခဝေနာလေးကဖြစ်ပြဲဆိုတော့ဒီကမက်မလာဘူးလားမှန်ပါဘူးမက်လာတော့ဥပက္ခဝေဒနာပြည့်စရာမောဟဆိုတဲ့တဏှာစဉ်လာသေးရဲ့လားမှန်ပါဘူးဗျာဒါပြန်မောဟတဏှာစဉ်ချုပ်ကြဲကမောဟရှိမှလောဘလာမှာဘူးမှန်ပါဘူးလောဘကိုလာသေးရဲ့လားမှန်ပါဘူးမောဟရှိမှဒေါသလာမှာဘူးဗျာလာသေးရဲ့လားမှန်ပါဘူးမလားတော့တဏှာစဉ်နေရာဒီမက်ကဖြတ်ထားမှန်ပါဘူးဖြတ်မထားဘူးလားဖြတ်ထားပါဘူးသူကဖြစ်ပြဲသူကမဲ့ဆိုတော့သူလာလတံဖြစ်တယ်အဝိဇ္ဇာပြည့်စရာသူကအဝိဇ္ဇာမောဟဆိုတာမသိတာဘူးဗျာမသိတဲ့ဥစ္စာကိုခင်ဗျားတို့ကသူ့ကိုဖြစ်ပြဲလို့သိလိုက်တဲ့အခါကျတော့ဖြစ်ပြဲသိတာကမဲ့မှန်ပါမသိလိုက်တော့ဘူးဆိုတော့မသိတာသူဥပ္ပခဝေဒနာကဥပ္ပခဝေဒနာမသိတာကအဝိဇ္ဇာဆိုပြီးဝိဇ္ဇာပြည့်စရာသင်္ခါရနဲ့နောက်တမ်းမှန်ပါတန်ရောစင်နေမတမ်းမယ်ဘူးလားတမ်းပါတယ်ဒီလိုရှုနေတဲ့ပုဂ္ဂိုလ်ကျတော့တန်ရောစင်တမ်းနိုင်တယ်ရဲ့တမ်းပါတယ်ဘယ်နဲ့ကြောင့်မတမ်းနိုင်တဲ့ုံမေးတယ်မှာဟောတာကလည်းဖေဟာတန်ရောစင်အာယုမဟုတ်ပါဘူးရှင်းမလားရှင်းပါရှစ်စရာခင်စရာမင်းစရာစိုးရင်စရာကြောင်းကြစရာအာယုဟုတ်ပါရဲ့မဟုတ်ပါဘူးဒီကလည်းချစ်တတ်ခင်တတ်မင်းတတ်တဲ့မက်လို့ဆိုလို့ရပါရဲ့မရပါဘူးဒါဖြင့်အာယုကလည်းမဟုတ်ဘူးမဟုတ်ပါဘူးခင်စရာမင်းစရာမဟုတ်ဘူးဟုတ်ပါဘူးအာရမဏိကဆိုတဲ့ရှုတဲ့ဉာဏ်ကလည်းခင်တတ်မင်တတ်တဲ့သဘောပါမှာပါပါပါမပါတော့ဒီတန်ရစင်ကဒီထဲလည်းမပါဘူးမဟုတ်ပါဘူးဒီထဲမှာမပါပါဘူးမပါတော့လူဟာလူတန်ရစင်စွန့်နေတဲ့အချိန်ကဒီအချိန်ပဲမှန်ပါပါရင်းမိပလားရင်းပါဘူးလူဟာလူတန်ရစင်စွန့်နေတဲ့အချိန်ကဒီအချိန်ပါဘူးဝိပဿနာရှုနေတဲ့အချိန်မှန်ပါပါရှင်းမလားရှင်းပါဘူးဒါပြန်ဥက္ကမောင်းဒီရာလေးလောက်မှမအားတော့ဘူးဆိုရင်ဖြင့်ဘုန်းကြီးလည်းမတတ်နိုင်တော့မှန်ပါဒါတော့အားဖို့ကောင်းကြပါလေသဘောကျလားမှန်ပါဗျာဒါတော့မှမအားတဲ့ပုဂ္ဂိုလ်များဒီထက်ပါသေးလားမှန်ပါဗျာမပါပါနဲ့တော့တဲ့ကို့အတွက်ကိုကိုသိမ့်စီကြပါဆိုတဲ့ဥစ္စာကိုကိုငရမိကိုနှိမ့်ရတာဖြေးကျင်ကြသလားမြန်ဉဏ်ကြလားမြန်ဉဏ်ပါဗျာဘာသာမြန်လို့မရဘူးဟောဒီလုံးမြန်မှန်ပါဗျာရိပ်မိလားဒီလုံးမြန်မှရမယ်ဥက္ကမောင်ရမှန်ပါဗျာ
ဒီအလုံးမြန်မာရမယ်ဒါပြန်ဒီအလုံးကလည်းဒကာရမတို့ရှိကလို့အနိစ္စအနိစ္စလို့ဒိစီလို့ဖြစ်တဲ့အလုံးမဟုတ်ဘူးအခုခန္ဓာကိုယ်နဲ့အခုပေါ်လာတာလေးကိုအခုဖမ်းမိမှာမှန်ပါဗျာဒီကမှာပါပါလေခုခန္ဓာကိုယ်နဲ့ပေါ်လာမှာအဲဟိုအနိစ္စမရှိတဲ့အနိစ္စရွံ့နေတာကတော့ကိုမြရှိဘူးပဲမှန်ပါဗျာအပူပဲလို့မဆိုရဘူးလားမှန်ပါဗျာသူဟာအနိစ္စမဲ့ပါဆိုတာနဲ့အနိစ္စရှိပြန်နေရတယ်မှန်ပါဗျာဒီအနိစ္စလေးတလုံးတော့မဲ့ပါဘူးဓမ္မရဲ့ဗျာမမဲ့ပါဘူးအဲ့ဒီတော့ဘုန်းကြီးတို့ကဒကာရမတို့အာရမဏပစ္စယသဘောကြဘူးတဲကောင်းမှန်ပါဗျာအာရမဏပစ္စယဆိုဟောဒီအာယုန်ရှိမှဟောဒီအာရမဏိကဖြစ်တာကွာမှန်ပါဗျာဒီအာယုန်ရှိပဲနဲ့ဒီအာရမဏိကစိတ်ကဖြစ်ပါဗျာ။တပည့်ကြ။ဒါပြန်ရမ်းစိတ်နေတာကတော့ဒါမရှိဘဲနဲ့ဒီကနေလျှောက်လုံနေတဲ့တူတယ်။မတူဘူးလား။တူပါဗျာ။ကဲဒါပြန်အာရမဏပစ္စယအာယုံဖြစ်ပြီးခြေစူးပြီး तू ကအနိစ္စအာယုံဖြစ်ပြီးဒီကလာ तू ကမက်ကဖြစ်အောင်ခြေစူးပြီး။မှန်ပါဗျာ။ဒီကအနိစ္စအာယုံကမက်ကဖြစ်ခဲ့တာ။မက်ကဖြစ်အောင်ခြေစူးပြီး။မှန်ပါဗျာ။အဲ့ဒီလိုခြေစူးပြီးတော့မှဒကာရမတို့ဒီနောက်ကဥပ္ပခာဝေဒနာမရှိရင်အဝိဇ္ဇာလာမယ်ဆိုတော့အဝိဇ္ဇာလာသေးလားမလာပါဘူး။ဟာလူကံစဉ်ချုပ်ပြီ။မလာပါဘူး။တဏှာဟောလာနိုင်သေးလား။မလာပါဘူး။ဒေါသတွေရောမလာပါဘူး။အဲဒါလူတန်စဉ်နေဘယ်နဲ့နေလဲ။ချုပ်ချုပ်ပါဘူး။ဒါပြန်ဒကာရမတို့လူတန်ရောစဉ်ရှိရတဲ့နိဗ္ဗာန်ရပါမလားလို့ဆိုတာဒီလိုပရိစ္ဆေသမုပ္ပါဒ်တန်းနေရင်တော့နိဗ္ဗာန်မရဘူး။မလာပါဘူး။ပြည့်ရင်ရပါဘူး။ဒါလေးမှဒါတော့ဒကာရမတွေဒီမှာပြန်ရှင်းတာပဲ။မလာပါဘူး။ပရိစ္ဆေသမုပ္ပါဒ်မပြည့်ရင်ရပါဘူး။ပြည့်ရင်ရပါဘူး။ကဲဒါကထောက်ခံကြမပေးဘူးလားပေးပါဘူးရှင်းမလားရှင်းပါဘူးဒါဖြင့်ဘုန်းကြီးတို့ဒကာရမတွေမာတဲ့ဒီလောက်ဟာဒီပြန်ဓမ္မမစားရခြင်း၃ရက်လောက်မစားရခြင်းနေပစီဒါတော့မလုပ်မဖြစ်ဘူးမှန်ပါဘူးသဘောကျပါလားရှင်းမရှိဘူး၃ရက်လောက်အိုးမောင်းနေမစားနဲ့ကိစ္စမရှိဘူးဒါကမလုပ်ရင်ဖြစ်ကုန်ပြီမဖြစ်ပါဘူးသဘောကျလားဟောမစားလို့သေသောမှမဟုတ်ဘူးတဲ့သူကမလုပ်လို့ရှိရင်ဖြင့်ကိုသေရင်ဒိုင်းတိုင်းပြီးဆင်းရမှာမှန်ပါဘူးမဆင်းရပဲဘူးဆင်းရမှာအဲ့တော့ဒကာရမတို့မစားရမှန်နဲ့ဆင်းရမှန်နဲ့ဘယ်ဟာကြောက်ရကောင်းဆင်းရမှာပါဘူးဒါတိုင်းမစားရင်လည်းပစီလုတ်တလုတ်မစားရင်လည်းပစီလုတ်တလုတ်ရှင်းမလားခင်ဗျားတို့ကနှမရင်တရားအားထုတ်လို့ဘာစားမလို့ဆိုအစမ်းနဲ့လဲနေကြတာတော်ဆိုးနေတာမဆိုးပါဘူးလားတရားထုတ်နေတာကျွတ်တော့မထုတ်ချင်တော့မဟုတ်ပါဘူးဒီလိုကလာသေးတာလေချိုးကသွေးသေးတာမသွေးဘူးလားမထုတ်ချင်တော့မဟုတ်ဘူးရှင်တို့လိုကနည်းနည်းလေးနောက်ရေးကအေးမအေးရလို့ဒီလိုကဥက္ကမောင်ကြီးတို့ကရှင်ကြီးကလာကြလာနေတာပဲမလာဘူးလားအမလေးတရားဓမ္မတို့ဒီအစမ်းနဲ့ငရေဘယ်ဟာကြောက်ဆရာကောင်းငရေကြောက်ဆရာကောင်းမင်းကြောက်ရကောင်းလို့ရှင်အစားသုံးရက်လောက်မတခါစားပြီးဒီကလာခင်ဗျားတို့လုံနေမယ်ဆိုလို့ရှင်ဖြင့်ဖြစ်နိုင်ပါလေနမယံဖြင့်ဒီအစားအတွက်နဲ့ပဲဒကာရမတွေကရှင်ကြီးကြီးမျက်ကြီးကြယ်မယ်လဲလဲလိုက်သေးတယ်ခဲ့ဒီတရားရှိဖြင့်ဘယ်နဲ့ကျွတ်တို့ဒီလောက်လောက်ရမယ်ဆိုလို့ရှင်ဖြင့်နှောင်ရည်တောင်းမှဆိုလို့ရှင်ဖြင့်ဖယ်ဖြစ်နိုင်မျိုးများနှောင်ရည်တောင်းဖို့မတောင်းဖို့ဆိုတာကတော့ခင်ဗျားတို့လူတော်တော့ဘာလို့မှမတောင်းမှန်ပါဗျာငါရတယ်လို့တော့ဘယ်သူမှမပေးနိုင်ဘူး။တော့ပါဘူး။တရားမကြီးလာပေးလေ။နေသေးတယ်ပြော။မပြောပဲဘူးလား။တရားမကြီးရွှေသာပုံပေးတာရွှေစောင်းမို့တလမမပါဘူးဆိုရင်ခက်ပေးတယ်။ဟုတ်ဘူးလား။ရွှေတော့ပုံပေးတယ်စောင်းမို့တလမမပါဘူးဆိုရမ်းမဆဲဘူးလို့ကြား။ဟဲ့အဲ့တော့အလိုတော့ပြည့်နိုင်မှာ။ပြည့်နိုင်ပါဘူး။အဲ့ဒါကြောင့်ခင်ဗျားတို့အလိုပြည့်မှဆိုလို့ရှိရင်ဒီတရားအာမထုံနဲ့။ဟုတ်လား။ဒီခါလေးအလိုပြည့်မပြည့်ခေးဆိုင်မနေနဲ့တော့။မင်းလောဘမင်းကြောင့်ငါကောင်းကောင်းသိပြီ။သမုဒ္ဒရာပင်လေရေလိုပဲဘဲကရေဝင်မင်းကတော်ပြီတမီပြောတဲ့သမုဒ္ဒရာမဟုတ်ဘူးအဲ့တော့မင်းအကြောင်းလည်းကောင်းကောင်းသိတဲ့အတွက်တို့လုတ်ချင်းတို့လုတ်ပါတော့မင်းနောက်သိလိုက်လို့မတော်တော့ဘူးဆိုတာကိုပြင်ကြမှန်ပါဗျာတနေ့သားလည်းဒီရေနဲ့ဟုတ်လားတနေ့သားလည်းဒီပွဲရုံနဲ့ဆင်ဘဲဟန်ကြတော့နော်တရားဓမ္မတို့ဟန်ကြပါမလားမကြဘူးတဲ့ဟိုငရဲမိဟုံးတော့ပြီးကြတာငရဲဘွက်ဘောဘွက်ဆူနေတာတော့မျက်စိလွှဲထားလွှဲကြပါဗျာဟုတ်ဘူးလားအဲ့ဒီတော့ခင်ဗျားတို့ဒီတဲ့မသိတုံးကမသိသလိုနေခဲ့တာကတော့ဖြင့်ကိစ္စမရှိဘူးမှန်ပါဘူးသိပြီးတဲ့အခါကျတော့ပြင်ဖို့ဆင်ဖို့အချိန်ရောက်ပြီမှန်ပါဘူးဆိုလိုက်မဆိုလိုက်ဒကာရမကောင်းပြီဒါဖြင့်ဒကာရမတို့လူအလုံးတန်ရောစဉ်ကိုစွန့်တဲ့အချိန်သိကြပါဗလားသိပါဘူးဘယ်အချိန်မှလဲမှန်ပါဘူးအဲအလုံးလုတ်တဲ့အချိန်မှာဒကာရမတို့ဘာမှတန်ရမရှိနဲ့မှန်ပါဘူးဒါလူတန်ရောစဉ်စွန့်တဲ့အချိန်သာဆုံးဖြတ်ချက်ချပါမှန်ပါဘူးဒီလိုမှဆိုလို့ရှိရင်လေဒါမှမယုံသေးဘူးဆိုတော့ရှင်လည်းဘုရားလက်ထက်ကပုံကိုယ်တွေကတရားဟောင်းမှလူတန်ရာလူဖြစ်နေဝင်เสียတရားဟောင်းမှမရှိတော့မှန်ပါပါသုတ္တရဏတို့အာယုံများရဥက္ကမောင်းနေသလားဗျာ
မနေပါဘူးသူချွေရမျိုးတော်တွေဟာဟောဗျာမနေပါဘူးအမှန်တရားဒါကြောင့်တရားဓမ္မတော့ဝေဒနာ၃မျိုးကိုလက်ရှိပါမှန်ပါလက်ရှိတော့ဝေဒနာနိရောဓာသနာနိရောဓာသဘောကျပါလားဒါဖြင့်တဏှာနိရောဓာဝေဒနာနိရောဓာတဏှာနိရောဓာဖြစ်ခဲ့တော့တန်ရောစဉ်နိရောဓာဖြစ်တယ်မှန်ပါဗျာဖြစ်ပါဒါကလည်းထောက်ခံချက်ပေးနေတယ်မှန်ပါမပေးကြဘူးပေးပါဗျာကောင်းပြီတဲ့ဥပ္ပကဝေဒနာရှိရင်အဝိဇ္ဇာနိရောဓာဖြစ်တယ်မှန်ပါဗျာဒုက္ခဝေဒနာရှိရင်တဏှာနိရောဓာဖြစ်တယ်မှန်ပါတဘာကြလားအဲဒုက္ခဝေဒနာတို့ဒေါမနတဝေဒနာတို့ရှိလို့ရှိရင်ဖြင့်တရားဓမ္မတို့သောကပရိဒေဝတို့နိရောဓဖြစ်ဘူးလားဖြစ်ပါဘူးရှင်းမလားရှင်းပါတယ်အဲ့တော့တန်လူတန်ရစဉ်နေဘယ်နဲ့နေပြန်ပါဘူးအဲဒီချိန်မှာပြန်နေတဲ့ချိန်မှာခမားတို့ဒီဘာညှော်မှမိလို့ရှိရင်ဒီနာရှင်နေပြောက်မှန်ပါဘူးတဘာကြလားဒီကြတဲ့ကိလေသာညှော်ကဓာဝင်မြန်လို့ရှိရင်လဲအနာကြွချင်ကြွလာအောင်မနော်မှန်ပါဘူးသဘောပါကြ။ဒါပြန်အာဇီဝကမေးတာရောဘုန်းကြီးကဖြေဖရာဖြေပေးတာနဲ့ဘုန်းကြီးများကိုဇာတိကနေပြီးဖရာသခင်ကုရမေယဝတုတ္တေသရကထောက်ပြောတာနဲ့အလုံးကျေနပ်ပါ။ကျေနပ်ပါဗျာ။လူဟာအလုံးလုံးနေရင်လူကံရောစဉ်စွန့်တာပဲ။မှန်ပါဗျာ။ဝိပဿနာအလုံးလုံးနေရင်နော်။မှန်ပါဗျာ။အလုံးမလုံးတဲ့အချိန်ပြန်လူကံရောစဉ်ဘယ်တော့မှမကင်းဘူး။မှန်ပါဗျာ။ကဲမ။မကင်းပါဘူးဗျာ။လူဆိုတာကရာဝသောဘုကိစ္စောလို့ခင်ဗျားတွေဒါကတော့နှုတ်ကိုတက်လို့ဝင်တွေ့ရမှာပေါ့ဗျာဒါကြွသွားနေကြလမ်းကစကားရထားတာအပဲသွားနေကြလမ်းကရထားတဲ့စကားသဘောကျဗလားအဲ့ဒီကဲဆိုရထားတဲ့စကားဖြစ်နေတော့ဘုန်းကြီးတို့ဒကာရမတို့ဘုကိစ္စဆိုတဲ့ဥစ္စာကဘဟုကများတာကိစ္စကအလုတ်ပေါ့ဗျာဒီလူဆိုတော့များသောကိစ္စအလုတ်ရှိတယ်ဥက္ကမဒီလေးပဲမရများဒါဖြင့်ဘုကိစ္စမဂ္ဂအဓိကမတနိဝရဏဘုရားကဟောချက်ဘုကိစ္စဘုကိစ္စများသောပုဂ္ဂိုလ်သည်မက္ကရိကမတမဲ့ရခြင်းဝါနိဗ္ဗာန်ကြိုင်និဝရဏံတားတာပဲဟောခမရတို့ကလည်းဂုံယူလေဖះကလည်းမက်ဖို့တားတယ်ခမရတို့ကကိစ္စတွေများလုံးတော့ဒီနေ့တရားနာမလိုက်နိုင်ဘူးအထုံမာလေးတောင်းမှကျုပ်ဖြင့်အချိန်ပြောင်းလိုက်ရတယ်ဒီလိုနဲ့ကောင်းမရှိဘူးလားရှိပါအဲ့တော့ဘာပါလိုက်နေကဓမ္မလဲမက်တားတာမြို့သုံးကတော့မရင်ဘူးလားရင်ပါရင်တာပေါ့ဥပ္ပါယိတေလူကမင်းတို့ဒီလောက်လှုပ်ရှုပ်တာကွာသရိယာတာတော်တော်သေးအမေလေးဟွန်းလှုပ်တာတော့မဟုတ်သရိယာတာမြောက်ပေးနေလှုပ်တာမဟုတ်သေးဘူးသရိယာတာပဲနဲ့နေတော့မြောက်ပေးနေသေးတယ်ဆိုတော့အယူဘုံတိမြောက်တာဟုတ်ကဲ့လားအဲ့တော့ဒကာဓမ္မတို့ဒီပြန်ကိစ္စကိုကိစ္စတဲ့မသွန်းပါနဲ့ဒီကိစ္စကဒကာဓမ္မတို့အမှန်အရေးကြီးတဲ့ကိစ္စလို့ဆိုတာကယနေ့လေးစားစွာသိပြီလားသိပါပြီခိုင်းတာဖြင့်ဒါပြည့်သွားပြီနော်မှန်ပါပြီကဲလူဟာလူတန်ရောက်ရင်မစွန့်ဘဲနဲ့နတ်တော်သူတွေရောက်နိုင်မှာမလားရောက်နိုင်ပါဘူးဒီကြရလို့သမှုတရားတန်ရောက်ရင်ကသာသာချိုးချိုးပေးချင်မှန်ပါဗျာမလို့ပေးလိုက်ပါလေသာသာချိုးချိုးပေးချင်ပါစီစမ်းတဲ့ကဓမ္မတဲ့တန်ရောက်ရင်မစွန့်ဘဲနဲ့လူတန်းပေးကမ်းပေးကြလဲနင်းညာတော့လေတဲ့သားတွေကျွေးသမီးတွေကျွေးဥဌာဏဖြစ်တဲ့ကွကျွေးတယ်ကျွေးအစရှိတင်တဲ့ဥက္ကမောင်ကြီးသူဒီတော့သူကရောက်သေးတာဟုတ်။ကိုထိုးချမယ်နေရာမအဲ့ဒီနေရာလမ်းမဆုံးတဲ့နေရာမသူကတွန်းတောင်ပြလိုက်သေး။ရှင်းမလား။ဒါဖြင့်ဘုန်းကြီးတို့ဓမ္မတွေရောဒီစကားနှလုံးမှာအတော်ကြီးကြီးတယ်။ကြီးပါပါဘုရား။မှတ်ကောင်းမှတ်မိကြ။မှန်ပါဘုရား။ကောင်းပြီတခါဒီပုံနာကစွတ်တို့အတွက်ဒီမှာတော်တော်မေးပေးတယ်။သုံးခုမြောက်မေးပြန်တယ်တဲ့။အရှင်ဘုရားတဲ့။အခုဒိဋ္ဌိကြီး6ယောက်အာဇီဝကတွေရှိပါတယ်တဲ့။အဲ့ဒီအာဇီဝကတွေများသေတော့သူတည်များရောက်တာအရှင်ဖျားခொနဲ့ကပြောတဲ့ညာနဲ့တွေးကြည့်စမ်းပါနားတဲ့90ကဘာတွေးကြည့်တယ်တကဘာလည်းမကောက်90ကဘာဆက်တွေးတယ်အာဇီဝကဆိုတဲ့လူမိစ္ဆာရိတိရှိတယ်လူတရားမှသူတည်ရောက်တာမတွေ့ဘူးကအပယ်ကြီးရောက်တာပဲရိမ့်မိဗလားသူတည်ရောက်တာတရားမှမတွေ့ဘူး90ကဘာတွေးကြည့်တယ်ရာကိုမရဘူးတဲ့တရားဓမ္မတို့ဘာကြ။အဲ့တော့အာဇီဝကအယူတွေကိုလည်းခင်ဗျားတို့မှတော့မရှိပါဘူး။ဒါမေးလို့သာဖြေရင်းဖြစ်ပါတယ်။ဒါဖြင့်တဲ့ဒီပုံနာကအမတမ်းမှသူရှင်ဘုရားနဲ့ရှင်ဘုရားသာလင်အမှန်လဲသိအမှန်လဲဖြေအမှန်လဲကောင်းတဲ့အတွက်ရှင်ဘုရားမှတပါအခုပြောတဲ့အလုံးနှစ်ခုမှတပါရှော့ရှော့လှုပ်ခြင်းလဲပုံမှာလူ့တန်ရစဲမရှိဘဲနဲ့သူတည်းရောက်ကြောင်လှုပ်ုံပဲ။တင်းတင်းဒုက္ခရောက်တဲ့ပုဂ္ဂိုလ်ဖြင့်တဲ့လူတန်ရောကျင်ကိုအလုံးနဲ့စွန့်ပြီးတဲ့ကာလဒုက္ခခသိင်းချင်းနဲ့နိဗ္ဗာန်ရောက်အောင်လုပ်ဖို့ပဲဒါပဲကိုယ်ဝေရာရှိတော်တယ်ဗျာတပည့်တော်ဖြင့်ကျေးဇူးတင်လို့မဆုံးဘူးဆိုပြီးပုံနာဝတ်ချပြီးပြန်တယ်မှန်ပါဗျာရိပ်မိဗလားရိပ်ပါကဲခင်ဗျားတို့လည်းဒီတိုင်းလှုပ်ရလိမ့်မယ်မှန်ပါဗျာအတင်းနာမှလှုပ်မှလားနှစ်နာမှလှုပ်မှလားနှစ်နာမှလှုပ်ပါဗျာအဲသေချာလှုပ်ဖြစ်မှတော့မှူသားဖြစ်နေဦးမယ်မှန်ပါဗျာသေချာလှုပ်ဖြစ်မှကဲယနေ့ဒီရင်တော်ကြစို့မှန်ပါဗျာ
်